အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဆရာကိုသက်ပဲဖြစ်ပါတယ်ဗျာဒီနေ့မှာတော့ခုနှစ်သားမိများအတွက်အလုပ်ကန်အစီအမည်စီမဲပြောစမြအောင်စီမဲအဆုံးတက်တဲ့ရေရာအစီအလေးတစ်ခုကိုကျွန်တော်မြောက်ပေးမှာဖြစ်ပါတယ်အရန်အစီအမည်ပြီးအရန်သုံးတဲ့ပါတယ်မြောက်ပြောစမြတွေအောင်မြင်စီမဲလှုပ်စမြတွေဖြစ်စီမဲခုနှစ်သားမိများအတွက်နှစ်နှစ်လိုက်ပြုလုပ်ရမယ်အဆောင်ရေရာအကြောင်းလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာနေ့နဲ့ లై တေချာလေးကျွန်တော်ပြောပြပေးပါမယ်အဲ့တော့ဗီဒီယိုကြော်ခွပြီးတော့မကြည့်လိုက်ပါနဲ့ကြော်ခွလိုက်လို့ရှိရင်ကျွန်တော်တို့နားမလည်မှဆိုးလို့ပေါ့နော်အဲ့တော့နံပါတ်1တနင်္ဂနွေသားသမီးများကတော့ကြာသာပတိနံဖြစ်တဲ့ပထောက်သားမဟုတ်မလကသားပေါ့နော်ရရသားတစ်ခုခုကိုဆောင်းသွားပြီးအလုပ်ကိစ္စတွေပြောမယ်တနင်္လာသားသမီးများကတော့တောက်ကြံနံဖြစ်တဲ့တရက်သားတီဟိုသားစသဖြင့်ကျွန်တော်တို့တွေအသားအရမယ့်အသားကိုလက်တစ်စက်လောက်ဆောင်ပြီးသွားမယ်အင်္ဂါတာသမီးများအတွက်ကတော့စနေနံဖြစ်တဲ့ကျွန်တော်တမားတို့နှင်းစီအဲ့တော့အမျိုးသမီးများတို့ကတော့နှင်းစီပေါ့နော်အမျိုးသားများတို့ကတော့တမားတို့စသဖြင့်အသားလေးကိုလက်တစ်စက်လောက်ဆောင်ပြီးတော့ထည့်သွားမယ်အမျိုးသမီးများကတော့နှင်းစီပန်းနေပန်းတော်လို့ရတယ်နှင်းစီအယိုးတွေချိုးပြီးဆောင်သွားလို့ရတယ်အဲ့တော့ဗုဒ္ဓဟူသားသမီးများအတွက်ကတော့တနင်္ဂနွေနံဖြစ်တဲ့အုံညွန်ဩဇာတို့အဲစသဖြင့်အရွက်လေးတွေအကိုင်းခက်လေးတွေလက်တစ်စက်လောက်ဆောင်းသွားလို့ရပါတယ်အဲ့တော့ဂျာတာပရိသမြတ်ကတော့တနင်္လာနံဖြစ်တဲ့ခရီးတို့ခန်းကောတို့အဲစသဖြင့်အဲအကိုင်းခက်လေးတွေဆောင်းသွားမယ်အမျိုးသမီးများဆိုရင်ပန်းရရင်ပန်းပန်သွားလို့ရတယ်အဲ့တော့တောက်ကြတာမြတ်အတွက်ကတော့အင်္ဂါနံဖြစ်တဲ့ကျွန်တော်ဇီးသီးတို့ဇလက်တို့ဇပဲတို့စသဖြင့်အကိုင်းခက်လေးတွေဆောင်းသွားမယ်အမျိုးသမီးများဖြစ်နေလေအဲ့ဒီပန်းလေးပန်သွားမယ်စနေနံသားသမီးများကတော့ကျွန်တော်တို့ဗုဒ္ဓဟူးနံဖြစ်တဲ့ကျွန်တော်တို့လက်ပံတို့ဝါတို့ရွဲယူတို့အဲစသဖြင့်အဲ့ဒီဟာလေးလေးကိုအဲ့ဒီလက်တစ်ဆက်လောက်ပေါ့နော်ဝါဆိုတဲ့လက်တစ်ဆက်တော့တတိလေးပေါ့နော်အလိုပိုင်းလေးအချိုးလေးဆိုချိုးပြီးဆောင်းသွားအဲ့ဒါလေးတွေယူသွားပြီးတော့ပြောမယ်ဆိုလို့ရှင်ပြောတဲ့စကားတွေအောင်မြင်စေမယ်အလုပ်ကိစ္စတွေအဆင်ပြေစေမယ်ကိုကတပန်းတာတဲ့အကျွေးတောင်းရင်တော့အကျွေးရမယ်စသဖြင့်ကိုကဒီဟာလေးဆောင်းသွင်းခြင်းအဖြစ်အဲ့လိုအရှိန်ဝါတစ်ခုခုဖြစ်စေတယ်အဲ့ဒီအရှိန်ဝါလေးကိုပို့ပြီးတော့ဘုံတော့ level မြင့်သွားအောင် power မြင့်သွားအောင်အဲ့ကိုနဲ့တက်ဆိုင်တဲ့နှစ်နဲ့လိုက်ကိုကင်ဆောင်ထားတဲ့အဆောင်အဲ့အသားလက်တစ်စိလေးလေးကိုကင်ပြီးတော့ဒီခါတော်ရွတ်မယ်အာဇက်ရှာဇက်ထက်ဆက်စခါတော်ရွတ်မယ်နော်အုံဘုံတဆက်အုံဓမ္မဆက်အုံတန်ခါဆက်အုံဗြဟ္မာဆက်ဒေဝဆက်ယက္ခဆက်မာတာပိတုအာစရိယဆက်အာဇက်ရှာဆက်ထတ်ဆရာထတ်အုံဗုဒ္ဓဆက်အုံဓမ္မဆက်အုံတန်ခဆက်ဗြဟ္မာဆက်ဒေဝဆက်ယက္ခဆက်မာတာပိတုအာစရိယဆက်အာဇက်ရှာဆက်ထတ်ဆရာထတ်အုံဗုဒ္ဓဆက်အုံဓမ္မဆက်အုံတန်ခဆက်ဗြဟ္မာဆက်ဒေဝဆက်ယက္ခဆက်မာတာပိတုအာစရိယဆက်အာဇက်ရှာဆက်ထတ်ဆရာထတ်ဆိုပြီးတော့ခါရကို39ခေါက်ရွတ်လိုက်မယ်အဲ့ဒီကိုနဲ့သက်ဆိုင်ရာအသားတစ်ခုခုကိုကင်ပြီးတော့ဗောနော်ကင်ပြီးတော့ကာတော့39ခေါက်ယူပြီးတော့အိတ်ကတဲ့ထည့်သွားစီဖြစ်စီပဆိုင်နဲ့ထည့်သည့်ပြစီသွားလျက်ဆောင်းသွားပါဒီတလလုံးမှာအပြောဆိုတွေအောင်မြင်စေမယ်အဲ့တော့အလုတ်ကင်နေအောင်မြင်စေပါမယ်အဲ့တော့တလပြီးရင်ရောတလပြီးလို့ရှိရင်အဲ့အဟောင်းလေး6ဒေါ်လာလေးကိုလွန်ပလိုက်မယ်နောက်တစ်ခါအစ်တစ်ခါပြန်ချိုးဗောအဲ့လိုအမြဲတမ်းဆောင်းထားလို့ရပါတယ်ဗျဒါတော့ကျွန်တော်တို့ညနေတူနန်တူတက်တူတွဲပေးထားတာပေါ့နော်အဲဒါကြောင့်မလို့လဲကျွန်တော်ရှေ့စကားအယူရှိရင်နော်ရှေ့ဆရာကြီးများထားခဲ့တဲ့အတိုင်းပဲအာကျွန်တော်တို့ဒီမှာနော်တနင်္ဂနွေနဲ့ဗုဒ္ဓဟူးနဲ့အဲကျွန်တော်တွဲပေးထားနော်တဒီမှာလဲတနင်္ဂနွေဆိုဂျာတာပရိနံတနင်္လာဆိုရင်တောက်ကြနံအင်္ဂါဆိုရင်စနေနံဗုဒ္ဓဟူးဆိုရင်တနင်္ဂနွေနံကြာသာပြီဆိုရင်တနင်္လာနံ၊တောက်ကြဆိုလို့ရှိရင်အင်္ဂါနံ၊စနေဆိုရင်ပုထုနံမို့နော်။တကြောင်ရှိလူစီပြောကြတာပါ။ဗါစနေပုထုအဲထမင်းမငောက်ဆိုတာအဲ့မျိုးလေးတွေပေါ့နော်။ဒါကြောင့်မို့ကျွန်တော်ဒီနေ့မှာကျွန်တော် inspoted လေးတွေကိုကျွန်တော်တစ်ခါလေးတွဲပေးလိုက်ပါတယ်။အဲ့မိတ်ဆွေများကိုတက်ဆိုင်ရနေ့နဲ့လိုက်အသားလေးလေးဆောင်းထားလို့ရပါတယ်မြ။အစင်ပြေတာများကိုလည်းမေးခဲ့ရပါတယ်။မရှင်းတာမသိတာများရှိနေခုံမမေးခဲ့ပါဗျ။ကျွန်တော်ချင်းချင်းပဲပြန်လည်းဖြေချပြပါတယ်။ခက်ခဲရှိသေးရင်လည်းမေးခဲ့လို့ရပါတယ်ဗျ။ကျွန်တော်အမြဲတမ်းပေါ့နော်။ကျွန်တော်မိတ်ဆွေများရဲ့ comment တွေကိုအမြဲတမ်းကျွန်တော် queue တစ်ဆိုင်ကြည့်ပြီးတော့အားလုံးကိုအလင်းသိတဲ့လို့ကျွန်တော်ပြန်လည်းပြီးဖြေချပြပါတယ်။အားလုံးကျေးဇူးတင်ပါတယ်ဗျ။အစီအမင်းကျွန်တော်ဗီဒီယို like ဆက်ဝင်လုပ်ပေးခဲ့ပါအောင်။